သိန်းလီယာတန်ဗရမျာလက်စုပ်ကိုထုတ်ကြွားလာခဲ့တဲ့ရွံ့မြတ်သူပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ခေါက်မှာတော့သိန်းလီယာတန်ဗရမျာလက်စုပ်ကိုထုတ်ကြွားလာခဲ့တဲ့ရွံ့မြတ်သူဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးတို့ရဲ့အသေးကွဲချင်းနေတဲ့ပရိသတ်တွေရဲ့အားပေးချစ်ခင်မှုတွေကိုအချိန်တိုတွင်းမှာသိမ့်ပိုက်နိုင်ခဲ့တဲ့အဆိုတော်မှလေးရွံ့မြတ်သူကတော့သူမထွက်ရှိသမျှတချင်းနိုင်ငံပရိသတ်တွေရဲ့စိတ်အာရုံကိုဖန်ဆားနိုင်ပြီးတော့နေရာယူထားနိုင်တဲ့အထီးကိုအောင်မြင်နေသူတူဦးဖြစ်ပါတယ်ရွံ့မြတ်သူဟာအိမ်တော်ကြတာမကြသေးသူဖြစ်တယ်လို့ခင်မွန်းရဲ့ယူဆိုင်မှုတွေကိုလည်းအလွန်ခံရတယ်လို့သူမရဲ့ပြောဆိုမှုများအရသိရပါတယ်။ဒီတစ်ခေါက်မှလည်းရွံ့မြတ်သူဟာသူမရဲ့မွေးနေ့မှာခင်မွန်းစီကနေ300ဂျော်ဒန်ဗရမျာလက်စုပ်ကိုအင်တာဗျူးတစ်ခုမှထုတ်ကြွားလာခဲ့ပါတယ်။ထိုအင်တာဗျူးမှာတော့သူမဟာအခုလိုလက်ဆောင်ရရှိတာကြောင့်အလွန်ပျော်ရွှင်ရပြီးခင်မွန်းဖြစ်သူစီကနေလက်စုပ်အဖေဖြစ်သူစီကနေ iPhone အသစ်တစ်လုံးကိုရရှိခဲ့တယ်လို့ပြောပြခဲ့ပါတယ်။ Happy birthday!ဆောင်ပါဟုတ်ပါ400လောက်ဝင်ချင်ရှိရဲ့တဲ့ဒါပေမဲ့ကိုကမင်းမတိတ်မဆန်ဘူးဒီလိုပဲပေါ့နော်အပေးရတော့မိုက်ပါရုံးလက်ကြိုက်တယ်အဖေဒါနမြောက်ပါအောင်ပေါ့နော်အဖေဒါနရဒီနေ့ဒီနေ့မှဝင်လိုက်တယ်ပရိသတ်များအနေနဲ့လည်းအခုလိုပြည့်ပြည့်စုံစုံနဲ့နေနေရတဲ့ရုံးမြတ်သူအတွက်ပီတိဝမ်းသာဖြစ်နေကြတယ်လို့တချို့သူများကလည်းကြွားလုံးထုတ်တယ်ဆိုပြီးတော့ဝေဖန်ပြောဆိုနေကြပါတယ်ဘလို့ပဲဖြစ်ဖြစ်ရုံးမြတ်သူကိုချစ်တဲ့ပရိသတ်တွေအတွက်ရွံ့မြတ်သူရဲ့အပျော်တွေကိုကူးဆက်စေဖို့ဒီဗီဒီယိုလေးကိုတင်ဆက်ပေးလိုက်ရခြင်းဖြစ်ပါတယ်။ဗီဒီယိုလေးကိုကြိုက်နေတဲ့ရင်တော့ like လေးလုပ်ပေးခဲ့နိုင်ပြီးတော့တလက်စတဲ့မှာပဲကျွန်တော်တို့ရဲ့ channel လေးကိုအခုချိန်ထိပရိသတ်ကြီးတို့အနေနဲ့ subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လေးလုပ်ပေးခဲ့ဖို့တောင်းဆိုပါရစေခင်ဗျ။ဒါဆိုနောက်ထပ် video မှာကျွန်တော်တို့ပြန်ဆုံတွေ့ကြပါမယ်။